မလေးဗျာခြင်တွေကလည်းကြိုက်လိုက်တာကဲကြပါအောင်ပြောမပူပါနဲ့ဗျာခြင်နေနင်းဖို့အကောင်းဆုံးကတော့ဂျန်ဖိုဗိတ်ကိုသာတုံးလိုက်ပါအဲ့လိုပြောခြင်ဗိတ်ကင်းုံနေမှာအချားပိုးမွားတွေပါကာဝယ်ပြီးသားဖြစ်မှာမလို့မြမပြီမှာတော့ဂျန်ဖိုဗိတ်ကအကောင်းဆုံးပဲပြောဂျပန်နီးပညာနဲ့ထုတ်လုပ်တာသင်မိသားစုဖက်အကောင်းဆုံးဂျန်ဖိုဗိတ် Hey ဂျန်ဖိုဗိတ် Hey တည်ရဝင်မှတ်ပုံတင်ထားလို့ယုံကြည်စိတ်ချရတယ်ပြောဂျန်ဖိုဗိတ် Hey ဂျန်ဖိုဗိတ် Hey အနေအောင်ချင်းစေးကွေကမိကိုထွက်တာရန်နေပြီချင်းတကယ်ပြေးစေပါတယ်တာမန်ချင်းစေးများနဲ့နှစ်ဆပ်ပိုးဆွမ်းတဲ့ဂျန်ဖိုဗိတ်ချင်းနိုင်စေဂျန်ဖိုဗိတ်သာပုံလိုက်ပါချင်းတွေကတော့ဝေးဆုံးပါ